ချန်ပီယံရှစ်ပိုင်းတာချီလေးမြို့နယ်တွင်တဲ့ကဒီမက်ဆန်နာရှင်စင်းတွေမှန်ကန်ဖို့အတွက်ရက်ွက်ကြေးရွာလိုက်ဒီအဖွဲ့စုံနဲ့တအင်စတက်တအင်စင်းစင်းကောက်ယူတိုက်ဆိုင်စစ်ဆေးမှုတွေကိုနှစ်ထောင်နှစ်ဆယ်ခုနှစ်ဩဂုတ်လ19ရက်နေ့မနက်ပိုင်းကစတင်ပြီးတော့ဆောင်ရွက်နေပါတယ်အင်ခန်း၅တွေမှာအဓိကထားစစ်ဆေးပြီးတော့စစ်ဆေးလို့မရတဲ့အခန်းတွေကိုအင်ခန်း၅ပိုင်ရှင်တွေနဲ့
မာက9ဖွဲ့ကျိုက်လက်မှာ6ဖွဲ့ပေါ့အလုံးတစ်မျိုးနဲ့လုံးဆိုရင်တော့ကျွန်တော်ဒါလေးကျိုက်လက်ပါပါ23ဖွဲ့ကျွန်တော်တို့ဖွဲ့ခဲ့ပါတယ်ဒီ10ဖွဲ့နေ9နိုင်မှာတစ်မျိုးနဲ့လုံးစပြီးကောက်တာဖြစ်ပါတယ်ဗျအဲ့တော့ကောက်တဲ့အခါမှာကျွန်တော်ပါတဲ့ဖွဲ့ကတော့ကျွန်တော်ကတော့စံတိုင်းခါကိုတာဝန်ယူထားတာပေါ့နော်စံတိုင်းခါရုပ်ကတ်မှာဆိုရင်ကျွန်တော်ကတော့ဒီအိမ်ငားတွေပေါ့နော်အဓိကကျွန်တော်ဒီနေ့မှာဆိုအိမ်ငားတွေဥစားပေးပြီးတော့ဒါဒီနေ့ဆင်းဖြစ်ပါတယ်ဆင်းတဲ့အခါမှာတော့ဒီအိမ်ရှင်အိမ်ငားဒီကျွန်တော်ဆင်းကောက်တာပေါ့နော်ဆင်းကောက်တာကျွန်တော်ဆင်းကြံတာကျွန်တော်ဒါအခုချိန်ထိပေါ့နော်အခုချိန်ထိဆိုကျွန်တော်ဟို50ကျော်လောက်ကျွန်တော်ဆင်းရထားပြီးဖြစ်ပါတယ်ဆင်းရတာပြအခက်ခဲပါရှိလဲဆိုတော့အခက်ခဲကတော့ကျွန်တော်ဒီအိမ်ငားတွေဖြစ်တဲ့အတွက်ပေါ့နော်ဒီဟိုအလုပ်သွားလုပ်နေတဲ့ချိန်တွေလည်းဖြစ်နေတချို့ကြောက်လည်းဟိုညဘက်လုပ်တယ်နေပြီးမှကြတော့ကျွန်တော်ဒီနှုတ်လို့ခေါ်လို့မရဘူးပေါ့နော်ခန်းနေတယ်မှာလူတော့ရှိတယ်ဒါပေမဲ့ညဘက်လုံးစင်းတာဖြစ်တဲ့အတွက်ဟုတ်လို့မရဘူးပေါ့နော်တချို့ကြောက်လည်းနေပြီးမှအလုပ်သွားလုပ်တဲ့ဖွဲ့တွေပေါ့ဒါတွေကတော့ကျွန်တော်တို့ဒီအိမ်ငားပိုင်ရှင်တွေပေါ့အိမ်ငားပိုင်ရှင်တွေတာဝန်ခံတွေနဲ့ကျွန်တော်တို့တွေ့ဆုံခဲ့တယ်ကျွန်တော်တို့ကောက်လို့မရတဲ့ခန်းတွေကျွန်တော်တို့ဒါဆင်းနေပေးခဲ့တယ်ပေါ့နော်ပေးခဲ့ပြီးတော့တို့ညနေလောက်မှဒီဆင်းနေပြန်ကောက်ပြီးတော့ကျွန်တော်တို့ဒီရက်ွက်ရုံးမှလာပြီးတော့ကျွန်တော်ပြန်လဲတိုက်ဆိုင်စစ်ဆေးပေးဖို့ဟောဒါတွေကျွန်တော်မှာကြားခဲ့ပါတယ်ဗျဟုတ်အဓိကတော့ကျွန်တော်ဘက်ကလည်းဒါဟိုတမျိုးလည်းလုံးတိုင်းတာနေပေါ့နော်ကျွန်တော်ဒါဆောင်ရွက်နေတယ်အဲဌာနဆိုင်ရာတွေရောဒီကွန်မရှင်ဖွဲ့တွေရောအားလုံးရကြီးဖွဲ့တွေရောပေါ့နော်အားလုံးပူးပေါင်းဆောင်ရွက်နေတာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့လည်းကျွန်တော်တို့ဆောင်ရွက်နေတဲ့လုပ်ငန်းစဉ်ပေါ်မှာပူးပေါင်းပံ့ပိုးပေးဖို့နော်ကျွန်တော်ကလည်းဖိတ်ခေါ်ပါတယ်ဗျကျွန်တော်ပူးပေါင်းပံ့ပိုးဖို့လည်းတိုက်တွန်းပါတယ်ဗျဟုတ်အခုလိုတအိမ်တက်တအိမ်ဆင်းဆင်းကောက်ယူတိုက်ဆိုင်စစ်ဆေးပေးတဲ့အတွက်ဒေသခံအရှုကလည်းအခုလိုသူတို့ရဲ့အမြင်တွေကိုပြောပြပါလိမ့်ကျော်ဒီရောက်တာ2014 ပါ2014 6 months ပါ6 months ပါအဲ့တော့ကျော်ဒီရောက်ကြတော့နေမှာပဲပေးတာမိဘတွေကအမှမှာပဲဆိုတော့အမှမှာပဲပေးတာညာပိုကောင်းတော့ကျော်လို့တနေရာနေရာတကြီးကိုရောက်နေတူအတွက်ကတော့အခုအဆင်ပြေအောင်ပါဟိုမဲပေးမဲ့ကာလာလည်းအိမ်မမပြန်နိုင်ဘူးဟိုဝိုင်းရဲ့အတွက်သူများနေရာမှာနေရတာဆိုတော့အခုလိုပေးရတော့ဝမ်းသာပါတယ်တော့လည်းအလုံးနဲ့ဆိုတော့ပါကိုကလည်းကိုပေါ့ကိုအကြောင်းတကူဆိုလို့ဖြစ်နေတော့ကိုအလုံးနဲ့ကိုဟောရင်က2013ပါလားပေါ့တခါကျော်ဝေးတယ်တခါဒါလည်းအဲ့ဒါလည်းမတော်လေးလဲရအောင်အိမ်မှာပဲနေရအောင်ခုမှပဲကိုတို့ဒီအိမ်အိမ်နဲ့ရာရောက်ကခုမှပဲကျောင်းတယ်ကျွန်တော်6နှစ်လောက်ရှိပြီ2013ကကလေးမှာလေအားလုံးဂျင်းနေပါလေဗျာအဲ့ဒါမျိုးမြန်မာတနိုင်ငံလုံးအတိုင်းအတာတွေနဲ့ထုတ်ပြန်လိုက်တဲ့ဒီပထမအကြိမ်မဲဆန္ဒရှင်စီရင်မှာတော့အမှားရုံးတွေအများကြီးပါနေတဲ့အတွက်ကြောင့်မလို့ပြည်သူများကလည်းဝေဖန်မှုတွေထွက်ပေါ်ခဲ့ပြီးအဲ့ဒီနောက်ပိုင်းမှာဒုတိယအကြိမ်ထုတ်ပြန်မဲ့မဲဆန္ဒရှင်စီရင်မှာတိကျမှန်ကန်ဖို့အတွက်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအဖွဲ့ဝင်တွေဌာနဆိုင်ရာတွေရက်ွက်ကြေးရာအုပ်ချုပ်ရေးမှုတွေနဲ့စစ်ရေးတွေကပူးပေါင်းပြီးတော့အဖွဲ့စုံနဲ့2020ခုနှစ်ဩဂုတ်လ19ရက်နေ့ကစတင်ပြီးတအိမ်တက်တအိမ်ဆင်းစစ်ဆေးမှုတွေကိုဆောင်ရွက်ပေးနေချိန်မှာတော့ပြည်သူများအနေနဲ့လည်းမိမိတို့ဘက်ကတက်နိုင်တဲ့ဘက်ကနေပြီးတော့ပူးပေါင်းပါဝင်ပေးကြဖို့ကိုလည်းမေတ္တာရက်ခံထားကြပါတယ်။အခုသတင်းကိုတော့ဟန်ဆိုးထိုက်ကပေးပို့ထားတာဖြစ်ပါတယ်။ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ